Malaysia ma toa la kanta mei tso pao mune jamai duwin ji ne pira pi ne lo mu song kaung si apwe win ta u ro april 28 ye ne ka ngwe da ringgit 1000 cha khan kha ya ba de 2020 ku set yoga ta si thain chou ye si mien tso pao mune tharo na u ko swae chat tin lai da phit pi ringgit 1000 to ma ho 1000 6 la tha ma jor de pyet dan myo cha nai ne si mien myo phit ba de ၎င်းနှစ်ဦးကိုဧပြီ17ရက်နေ့ကပီရက်ပြည်နယ်ရှိဘာသာရေးကျောင်းတစ်ကျောင်းမှာအခြားလူတွေနဲ့သမင်းစုဖွဲ့စားခဲ့တဲ့ဓားပုံတွေဒုတိယကျန်းမာရေးဝန်ကြီးရဲ့ Facebook page မှာတက်လာခဲ့ပြီးနောက်တော့ဝေဖန်မှုတွေများလာတဲ့အတွက်ဓားပုံတွေကိုပြန်ဖြတ်ထားတယ်လို့သိရပါတယ်COVID-19 ရောဂါပြန့်နှံ့မှုကိုတားဆီးဖို့လူစုဖွဲ့နေမှုကိုတားမြစ်ထားတဲ့အသွားအလာကန့်သတ်မှုစီမံချက်ကိုမလေးရှားမှာမတ်လ18ရက်ကတည်းကဆောင်ရွက်နေပြီးမေလ12ရက်နေ့အထိတက်တန်းတိုးထားတာပါကောင်းဆောင်ပိုင်းတွေကဆလို့ချမှတ်ထားတဲ့စီကန်းတွေကိုတိတိကျကျလိုင်းနာဖို့ပြည်သူတွေရဲ့စံပြအဖြစ်နေပေးကြဖို့ပီရက်စော်ဘာကတိုက်တွန်းထားတဲ့ကြားကမလိုက်နာလို့အခုလိုအရေးယူခဲ့ရတာပါလက်ရှိမလေးရှားမှာ COVID-19 ဖြစ်ပွားသူပေါင်း 6,000 နီးပါးရှိတဲ့အထက်ကသေဆုံးသူ100နီးပါးရှိပြီးပြန်လည်ကျန်းမာလာသူ4,000နီးပါးရှိနေပါတယ်